အားလုံးပဲမင်္ဂလာပါခွန်ရသတိမဆိုင် channel ကိုကြီးချမ်းမြေပြည်တော်ကြပါစေဆရာတော်လက္ခဏာတရားတွေဥမြမှုဖြစ်ပါလေဗျာကျေးဇူးကျေးဇူးတင်ပါတယ်ဗျာကြားသက်တော်လက္ခဏာတရားဥမြမှုပါအညာမရှိဦးပြောလိုက်ပါလေဗျာကျေးဇူးကျေးဇူးတင်ပါတယ်ဗျာဆရာတော်လက္ခဏာတရားဥမြမှုပါအညာမရှိဦးပြောလိုက်ပါလေဗျာဒီကနေ့ဒုတိယမှာပါတဲ့လုံသားလမ်းကြောင်းဆိုင်ရမှာလုံသားကြောင်းအရာမှာကြည့်မယ်လေဘယ်လိုပုံစံရမှာထွက်တာလဲဗျနော်ဒီကုနာလို့ရှင်းပြတာပါလေမိရတော့ချောက်ဖြောက်သူပြတ်သွားတယ်ကြာလမ်းတစ်ခိုင်းနဲ့ပြတ်သွားတာဖြစ်ပါလေအဲ့တော့လုံသားလမ်းကြောင်းဆိုတာလူတိုင်းလက်မှာပါပါတယ်နော်လူတရားလက်မှာလုံသားလမ်းကြောင်းဆိုတာပါကြပါတယ်လူရဲ့လို့ဖြစ်လာရင်ချစ်နဲ့မကင်းကြဘူးပေါ့ချစ်နဲ့မကင်းနိုင်တာဖြစ်တဲ့တည်းလေဒီလုံသားလမ်းကြောင်းဆိုတာကကြည့်ပြီးတော့ကိုယ်ကအိမ်တော်ကြကန်ကောင်းမှလားကန်ဆိုးမှလားဆိုတဲ့အနေအထားတစ်ခုရမှာကြည့်မယ်စင်တော့ဒါကကိုယ်ဆုံးမချက်ချလို့ရအောင်ဒီကနေ့အတက်နိုင်လို့ပေါ့နော်လုံသားကြောင်းနဲ့ပတ်သက်လို့ရွေးချယ်တာဖြစ်ပါတယ်နော်10မျိုးပေါ့နော်အားလုံးမှာ36ကြောင်းကောင်ရှိတယ်လမ်းကြောင်းသွားလာပေါ့ဒီစားပေါ့36မျိုးလောက်ရှိတယ်36မျိုးလောက်မှာဆရာဘက်ကဒါ10မျိုးကိုတခြားလေးရွေးချယ်ထားတယ်ရွေးချယ်ထားတဲ့လူတိုင်းလူတိုင်းမှာလွယ်လွယ်လေးနဲ့ကြည့်လို့ရတဲ့အနေအထားရဒီကြားလေးရှင်းပြပါပေါ့နော်အဲ့တော့ဆရာနေနေကအခုနှလုံးသားလမ်းကြောင်းဒီကြားကြည့်ပါနှလုံးသားလမ်းကြောင်းသွားလာပေါ့ခုနဒီကြားလေးရှင်းပါတယ်ဗျာဒါသူလေးရှင်းပြနှလုံးသားလမ်းကြောင်းကိုသွားလာပေါ့တခုကဒီမှာလက်ညှိုးကြာတာပြင်းညှိုးကိုသွားပါတယ်နော်ဒီကြားကြည့်ပါတခုကဒီမှာစနေဂျုံနဲ့ဒီကြားကြည့်ပါစနေဂျုံနဲ့ကြာတာပြင်းညှိုးကြာမြင်အောင်ကြည့်ပါနော်စနေဂျုံနဲ့ကြာတာပြင်းကြာမြင်အောင်ကြည့်ပါမြင်အောင်ကြည့်ပါဟုတ်တယ်နော်အဲ့ဆရာပြောနေတာကဒီနှလုံးသားလမ်းကြောင်းအရာမှာကျွေးနေပါရင်မရှိဘူးထားလိုက်တော့နည်းနည်းလေးပဲတန်ကြီးတင်ကြဲမှုရှိတယ်ဘာမှကျွေးမပါဘူးအဲ့လိုပုံစံရမှာဆရာကကပြောသလိုပါနှလုံးသားကြောင်းခင်းကွက်ပြီးတကူကကြာတာပြေးချင်တကူစနေကြိုးနဲ့ကြာတာပြေးချင်ရာကိုအစပြုနေလက္ခဏာချင်းဒီမိမိအိမ်တော်ဘက်ပေါ်မှာစစ်သားချင်းချင်းချစ်ခင်တွေ့တာချင်းပေါ်သဘောရှိသည်ရဲ့နောက်ပြီးချမ်းမြေ့ပျော်ရွှင်ပွေတော့ပေါ်မိသားစုဘွားမှာပိုင်ဆိုင်ရမယ်ပေါ်ဘွားမှာအိမ်တော်ကြီးကမှဖြစ်ဖြစ်အခြေအချာမှာနှလုံးသားရောင်စစ်တယ်ကိုယ့်ပေါ်မှာကိုယ့်ရဲ့လင်အောင်ကြပေါ်မှာကိုယ့်ရဲ့မိမပေါ်စစ်သားချင်းချင်းပေါ်နော်ဒီလိုနေထားအရာကိုသူကပြောထားတာဖြစ်ပါလေအရာလေးနားတော်မိပါနော်အရေးကြီးပါလေအဲ့ဒါကဘာကြောင့်လဲဆိုတော့ကျွန်တော်ကအဓိကခြာတာပရိချူကိုတွားတာတကူကခြာတာပရိနဲ့စင်နေချူကိုအကြောင်းကိုဖြစ်တာအဲ့ခင်းကွာပါရဲ့လူတွေကမျက်နှာများတဲ့တစ်တာမရှိဘူးလားအမှန်ကမဟုတ်ဘူးမျက်နှာများတာမဟုတ်ဘူးအဲ့ချက်ကိုအမြဲတမ်းမှတ်ထားပါနော်အချို့တွေပြောပါတယ်ဒီလိုလက္ခဏာပါညာမျက်နှာမျိုးအမှန်ကတော့ဆရာမြင်လာကတဲ့နှလုံးသားကြောင့်ရမှာခင်းကွာနဲ့စားတယ်ခင်းကွာနဲ့သုံးတယ်လမ်းကြောင်းမှာကြာကမကောင်းတဲ့လူတွေကများပါတယ်မကောင်းတဲ့လူတွေဆိုတာကသူကများသွားပြန်မကောင်းတာကများတယ်ဒီအစမှာကျွင်းအစုံမှလည်းကျွင်းဆိုရင်သူကခင်းခွားနဲ့စားရင်မကောင်းဘူးတို့မြင်တယ်ပေါ့နော်ဆရာကပြောမယ့်အခြေခံစနစ်ကနှလုံးသားလမ်းကြောင်းရဲ့ဥတီရလမ်းကြောင်းတိဆောက်ဖို့အမျိုးမျိုးပြောတာဖြစ်ပါလေနော်အဲ့ဒါကပထမဆုံးအချက်ပါနော်ဒုတိယအချက်လေးစပါဒုတိယအချက်ကတော့ဒီကြားလေးကြည့်ပါဒီကြားလေးသူ့မှာသွားလာပုံကြီးမတူဘူးနော်ဒါကလမ်းကြောင်းရဲ့တိဆောက်ဖို့လမ်းကြောင်းရဲ့သွားလာပုံကိုပြနေတာဖြစ်တယ်နော်အဲ့ဆရာကလည်းကပြောနေတယ်ဒီကြားကြည့်ပါဗျာနှလုံးသားလမ်းကြောင်းမှာဒီကြားကြည့်ပါလုံးသားလမ်းကြောင်းမှာလုံးသားလမ်းကြောင်းကကုတဒီနာမှာသွားတယ်အခုကအဲ့လိုမဟုတ်တော့ဘူးနော်လက်ကလေးစနေချိုးကြောင်းကဥတည်နေတယ်ဒီကြောင်းကခြာသပလေးကိုဥတည်နေတယ်ဒါလေးကဆရာကလက်အရစ်တွေကြာတာဒါတွေလက်ရဲ့ဒီအခြေလေးရဒီအရစ်တွေကိုပြတယ်အခြေလေးရအရစ်တွေကိုပြတာနော်အဲ့ဒီမှာလားဒီတော့ကြရိုဒေးကဝါလုံးရပါလို့ထားအောင်ဖြစ်နေပြီဆိုတော့နော်ဒီမှာသူ့မှာသွားလာမယ်ခုနတို့ပါခုနခင်းကဒီမှာသုံးတာအခုခင်းကအဲ့လိုမဟုတ်တော့ဘူးဒီလိုလေးမှာ तू ကလက်ညှိုးဥတည်ပြီးမှဒီကြောင်းကဒီမှာစနေချိုးဘက်ဝင်သွားတာဒီချက်ကလည်းအရေးကြီးတယ်အဲ့ချက်လေးဒီချက်လေးနားတော်ပေးပါနှလုံးသားကြောင်းတော့ဒီခေးခွားတစ်ခွားဒီကြာတာလေးဂျုံကိုတစ်ခုနဲ့ပေါ့နော်ဒါကတော့သူကစနေချိုးကညတိတိတတဝင်နေပြီဆိုရင် तू ကတော့ဘဝမှာပေါ့နော်ဘယ်လိုပြောလဲပျော်ချင်မှုအတွက်အချစ်ရဲ့သားကောင်းတစ်ဖွဲ့ပေါ့နော်ဒါကနေတတ်နေတဲ့ဘဝမှာအမားများသောပုံကိုလို့ပြောရမယ်ဘဝမှာအမားကြီးလည်းများရင်ဆိုင်ဘဝမှာအချစ်ပြဿနာတွေလုံးဝရင်ဆိုင်ဂျုံတွေ့ရနိုင်တယ်ပေါ့ဗျာဂျုံတွေ့ရတယ်ပေါ့နော်နောက်တစ်ခုကပေါ့ဘာသာတရားအစသက်ရံမှာအရာအလုံးအားနေတယ်အိမ်တော်ကြီးရံမှာလည်းမျက်နှာများပြီးတော့ဘဝမှာအခြေအချင်ပြောင်းချင်မှုနေပါတတ်တယ်ဘဝမှာတစ်တာမရှိတဲ့လူလိုပြောရမယ်မိမိရဲ့အိမ်တော်ဘက်ပေါ်လည်းတစ်တာမရှိဘူးမိမိရဲ့ချစ်သူဘက်မှာလည်းတစ်တာမရှိဘူးဒီချက်ကိုမြဲနေမှတ်ထားပါဇာပြောရှင်းတယ်နော်ဘာကြောင့်လဲဆိုတော့ तू ကကြောင်းစနေချိုးဥတီထားတာစနေချိုးဥတီတဲ့လမ်းကြောင်းမှန်သမားကအိမ်တော်များအိမ်တော်ဆက်ရရမယ်တို့မို့အိမ်တော်ဆက်မများဥစေဘဝမှာရှယ်တခွင့်ကျူနေဖြစ်ရမယ်ယောက်ျားလေးဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ဘဝမှာကိုယ့်ရဲ့အိမ်တော်ဘက်မှာတစ်တာမရှိဘူးလို့ပဲမှတ်ပေးပါငါအဲ့ဒါကဒုတိယချက်ဒါကြည့်ပါဒါကြောင့်ကစနေကြောင်းကချက်တာပဲဟုတ်တယ်နော်အဲ့မှာသူ့ရဲ့သွားလာဖို့ရမှာကြည့်မယ်တူကအမှန်တိုင်းပြောရင်တော့ဗျာဟိုဘယ်လိုပြောမလဲတော့ခွဲသွားတာမကောင်းဘူးခုနကခွဲရကြတော့ तू ကစနေချိုးဥတီမယ်လဲချက်တာပဲနဲ့ तू ကစနေချိုးကိုရမှာဆိုဖြတ်ထားလို့ဘာမှပြဿနာမရှိဘူးအခုကကျစနေချိုးလေးကိုကြောင်းဥတီပြီးချက်တာပဲကိုသွားပြီးစိုက်တာမတိတိပေါ့အမှန်ကဆရာကမြင်သာအောင်ပြတာလားမတိတိပေါ့နော်အဲ့လိုနေတာမှာအဲ့လိုပုံစံရမှာဖြစ်ပြီးစင် तू ကဘာဖြစ်တတ်တယ်လဲမေးတော့ဆရာရဲ့အမြင်ရမှာကြည့်မယ်စင်မျက်နှာများတယ်လူတွေဘုရားမှာအခြေရေးအိမ်တော်ကြီးကံမကောင်းဘူးလေမပြေပါနော်ဟုတ်ကျေးဇူးတင်ပါတယ်ဒါကတော့ဒုတိယချက်တတိယချက်စပါပြီဟိုပြေပါလေညလုံးကကြည့်ရတယ်ဒီမှာဖေဖော်မှာလည်းကြည့်ရတယ်
်ဆရာနေကဒါတတိယချက်တရားကြည့်ပါ။ယနေ့လုံးသားလမ်းကြောင်းဇာတာပတိကိုပုံမှန်အဖြစ်ဒီလိုလက္ခဏာပိုင်ကြီးတွေဘယ်မှာပါပါလဲ။သူ့ရဲ့သဘာဝအတိုင်းပါပုံမှန်အဖြစ်သဘာဝအတိုင်းဟုတ်တယ်နော်လူတိုင်းလူတိုင်းမှာဒီလိုချက်လေးတွေဒီလုံးသားလမ်းကြောင်းကဆရာကသွားလာဖို့အရာပါကြည့်မဲ့သူဒီမှာပေါ့နော်။အစအထွက်တဲ့အဆုံးမှာလည်းအဲ့လိုပဲသူ့ရဲ့ဗုဒ္ဓဟူးချုပ်ကိုပုံမှန်ပဲသွားတယ်။ဒါမှသူ့မှာဖျက်တော့မရှိဘူး။လက်ညှိုးပဲဥတီထားတယ်။ဘောလည်းမတီးဘူးပေါ့လက်ညှိုးဥတီထားတယ်။ဒီလိုနှလုံးသားကြောင့်ဒီဘာကြီးဖြစ်တယ်လားမေးတော့သူကအခြေအချီးဟာအခြေအစဉ်ကရနောက်တော့ဘောင်းတော့စေရောကိုပါဆောင်ရွက်တွေ့ယူပါဒုက္ခနဲ့ရင်ဆိုင်ရခြင်းနဲ့မိမိချစ်သူကအချိန်ကြီးပြီးတဲ့အပြည့်ဝမမြင်ခြင်းဘဝမှာအစွဲလန်းကြည့်ခြင်းအယူမှုဖြစ်တဲ့ခြင်းဗတ်ပညီသောအိမ်တော်ရင်းနေတွေ့ပါကဘဝတန်တော်အိမ်တော်ကြီးမှာမကွဲတော့မှမျက်ဤနဲ့မျက်ခွတ်မိကုန်းချောရသည်တဲ့ဘဝမှာဟုတ်တယ်နော်တေချာနေတော့မှအစသာရသည်လားစီရင်မရမယ်ဘဝမှာသူကကြတော့တမန်အပြည့်ဒီလိုပုံစံနဲ့ရမှာသွားတယ်ဒါလေးတွေကလူတိုင်းလူတိုင်းမှာတော့သူကချို့လူတွေရှင်းတဲ့လူတွေရှိတယ်။အဲ့လိုပေါ့ဒီလမ်းကြောင်းစီရှင်းနိုင်လဲမဟုတ်ဘူး။ဒီလိုလမ်းကြောင်းရှင်းမှကျွေးနေပါရင်တော့ပြောပြရမရှိတော့ဘူး။အားလုံးကတကယ်ပဲဘွားမှာမျက်ရည်နဲ့မျက်ခွတ်ပဲ။ तू ကကိုယ့်ရဲ့ချစ်သူဘုံမှာကိုယ့်ရဲ့အိမ်တော်ဘုံမှာ तू မှာအပြစ်မရှိတော့ဘူး။ဒါ तू သဘောချပေါ့အလိုချပေါ့။အိမ်တော်ကြီးမှာလည်းအလိုချချစ်သူမှာလည်း तू ရဲ့အလိုချကောင်မလေးမှာပါလည်းယောက်ျားလေးရဲ့အလိုချနော်။ယောက်ျားလေးမှာပဲလည်းမိန်းကလေးအလိုချမှာ तू ကသူတို့ရဲ့အလိုချလိုက်တော်တဲ့တော့ဘွားမှာအချစ်ရဲ့သားကောင်။ तू ကဘာကြောင့်လဲဆိုတော့ဘွားမှာအမြဲတမ်းပဲပေါ့နော်ဘက်မတူတဲ့အိမ်တော်မနဲ့ကြရင်တည်းတကယ်ပဲသူ့ကိုကမှမျက်ရည်နဲ့မျက်ခွတ်ပဲညီကုန်းချုံးတဲ့အဆုံးတရတဲ့ဒီချန်လေးကိုမှတ်ပေးပါဟုတ်တယ်နော်အဲ့ဒါကတရားနေကအပေါ်ကနှလုံးသားလမ်းကြောင်းလို့ရေးထားတာပါရှုပ်နေတာမဟုတ်ပါဘူးနော်အဲ့မှာနှလုံးသားလမ်းကြောင်းသွားလာကိုရမှာအဲ့လိုပုံစံရမှာ तू ကလက်ညှိုးပေါ့ဒါမဲ့လူတိုင်းလူတိုင်းမှာလက်ညှိုးကိုထိုးစားတဲ့လူတွေအများကြီးတွေ့တယ်ချို့ကြလက်ညှိုးမှာလက်ကလေးအောင်မှရက်နေတယ်အဲ့ကြနှလုံးသားလမ်းကြောင်း36မျိုးတော့ရှိတယ်ဒီဥစ္စာက10ချက်ကိုပဲဆရာကမင်းသားအောင်ရေးပြတာဖြစ်တယ်ဒီချန်လေးကကိုယ့်လက်မှာပါတိုင်းတော့ဒီလိုဖြစ်မယ်ဆိုတာတော့တကယ်ပဲလက္ခဏာကိုစစ်သေးမှပဲသိမယ်ဟုတ်တယ်ဒါကတော့အကျဉ်းမြင်လေးပေါ့သိအောင်နံပါတ်၄အချက်စပါမယ်ဒီကြားကြည့်ပါနော်ဒီအချက်တွေကလူတိုင်းလူတိုင်းမှာလွယ်လွယ်နဲ့ကြည့်လို့ရတဲ့အချက်တွေပါလွယ်လွယ်လေးနဲ့သိပါတို့မယ်ချွေးနေပါရင်တော့မမြင်တော့နဲ့ပေါ့နော်အဲ့တော့လက္ခဏာပေါ်မှာဒီကြားကြည့်ပါဒီလမ်းကြောင်းကသူကဘယ်လိုဖြစ်တာလဲဆိုတာဒီကြားကြည့်ပါအစအထွက်တဲ့အနေထားမှာတနင်္ဂနွေဆရာပြတာကဒီမှာပေါ့နော်။ဇာကစနေချိုဇာတနင်္ဂနွေချိုဇာဘုရုံးချိုကိုသာလဝင်ရမှာကြည့်မယ်သူကပုံမှန်ကစနေချိုတော့ဦးတည်သွားတယ်။ဒါကြောင့်လမ်းကြောင်းအမျိုးမျိုးပြောလုံးတန်းကြောင်းအခြေခံပြီးတော့ဇာသဘောတရားကိုရှင်းပြတာလမ်းကြောင်းအမျိုးမျိုး။ဇာကြည့်ပါ။နောက်ဒီမှာကြည့်ပါဖေဘက်ကမေးစရီကြည့်ပါ။အဲဖေဘက်ကမေးစရီကြည့်ပါ။အဲဆရာတနင်္ဂနွေပြောချင်တာကသူရဲ့ဒီသွားလာဝင်ရမှာလမ်းကြောင်းရဲ့သွားလာဝင်ရမှာစနေချိုဦးတည်တာလေ။စနေချိုဦးတည်တာဆက်တဲ့တော့သူကဘာကြီးဖြစ်တတ်တာလဲမေးတော့ဘောမှာသတိထားရမယ်။နောက်တနာယာကကြည့်ချင်းဒီလက္ခဏာပိုင်းကြီးဒီအခြေချရာကိုဒါရှိတဲ့တင်တဲ့ဖြစ်ဘဝမှာအေတော်သည်ဖြစ်သည်အပြိုဖြစ်သည်အဟုဖြစ်သည်ယောက်ျားလေးဖြစ်သည်မိန်းမလေးဖြစ်သည်အချစ်ကိုလောဘကြီးတဲ့ဒီမနာလိုဝင်တိုစိတ်လက်ရှိတဲ့ဒီဘဝမှာအချစ်ကိုပြရည်လက်လူတက်တယ်တဲ့သူတော်ဘာတိရဝင်လူဖို့ဝင်မလေးတဲ့လူတွေမှာပါတက်တဲ့အမတ်သားပေါ့နော်အချစ်ကိုဒါကတိုင်တိုင်ပြီးတော့အချစ်နဲ့ဆင်မှာမတရားဘူးဆိုတာဒီလူတွေမှာရှိတယ်ဘဝမှာကိုချင်းကြိုက်တာပဲလုပ်မယ်ပေါ့ဆရာအချစ်နဲ့ဆင်မှာမတရားဘူးဆိုတာဒီလိုလက္ခဏာပိုင်းကြီးညာတော်အမြတ်စနေချိုဥတည်လူတွေအချစ်နဲ့ဆင်မှာမတရားဘူးဆိုတဲ့လူတွေသူကမတရားတရားတော့မသိဘူးချစ်ယူမှာပဲအိမ်တော်လည်းဖြစ်ဖြစ်အပြူပဲဖြစ်ဖြစ်အုံပဲဖြစ်ဖြစ်နောက်သူ့မှာအိမ်တော်လည်းရှိရင်ကိုကြိုက်ကြိုက်မှာပဲမိဘတွေကငါသမီးရဲ့ तू ကအိမ်တော်ပဲမို့လို့ငါသားရဲ့မိရဲ့ तू ကအိမ်တော်မယူပါနဲ့ဆိုလည်းယူမှာပဲအဲဒီလိုလူမျိုးတွေပါတဲ့တဲ့လမ်းကြောင်းဖြစ်တယ်ဒီလိုလေးပါလို့မို့လို့ပါတိုင်းတော့ဟုတ်တယ်လို့မေးမယ်ဆိုရင်ချွေးနေပါရင်တော့မလွဲဘူးတရားရကတော့အမခက်တယ်ဒါပဲရှိနေတော့ဆရာအမြဲတမ်းပဲကြာကြည့်ခဲ့တဲ့တော်တော်လေးအချိန်ကြာခဲ့ပြီဒီလက္ခဏာမှညီညီငါသားပြရနံပါတ်1အိမ်တော်20ချက်မနေကြားရပါလေဗျဒါလေးတွေသတိထားပါဟုတ်တယ်နော်ကိုလို့တာကိုညီမကိုကြက်တာကိုညီမပေါ့ဗျဘွားမှာမိဘကဥမာအသမီးရဲ့တရားသူ့မှာအိမ်တော်ရှိလို့မလို့မကြိုက်ပါနဲ့ဒီနောက်တဲ့ယောက်ျားတယောက်ကိုကိုကိုခေါက်ခေါက်ယူလို့ရတယ်ကိုယ့်ရဲ့ရုပ်ရည်နဲ့အမေပါတိနဲ့ကိုကြက်တဲ့ကိုယူမှာပဲယောက်ျားလည်းအဲ့လိုပဲအမေပေါ့မှာဟိုကျွန်တော်ပေါ့မှာဒီလိုလူမျိုးတွေမှာပါတဲ့လမ်းကြောင်းဖြစ်တယ်စနေချိုဥတီတဲ့လူမှန်တဲ့များကအိမ်တော်20တဲ့မနေ့ကြက်တဲ့လေဆိုတာအလွယ်လေးမှပြေးပါအဲ့ချိန်မှာကျွေးနေပြီပါရင်တော့သွားပြီကျွင်းပါပြီးတော့ဒီနေရာမှာအဖြစ်နေနှောင်းသားအဖြစ်သွားတယ်နော်အသက်25နှစ်အောက်ပိုင်းမှာအိမ်တော်ပြည့်ရင်အိမ်တော်ကွဲရမယ်လို့မှတ်ပေးပါဟုတ်တယ်နော်ညာကတော့နံပါတ်၄ချက်ဖြစ်ပါလေ။နံပါတ်၅ချက်ကြည့်ပါ။သွားလာဖို့အမျိုးမျိုးကြည့်တာနော်။ကြီးတက်ဖို့ပဲလူတယ်လက္ခဏာဆိုတာကြီးတက်ဖို့ပဲလူတယ်။လူတိုင်းလူတိုင်းမှာနှလုံးသားကြောင့်သာပါလာပဲ။ဒါပေမဲ့သူ့ရဲ့ဥတီယာလမ်းကြောင်းကြီးမတူဘူး။ဒီအချက်လေးမျက်နှာမှတ်မှတ်ထားပါ။ဒီကြကြည့်ပါဥတီယာလမ်းကြောင်းအကူကစလာတဲ့ကွာသူ့အနေနဲ့ကဒီမှာဂျာတာပလေးချိုကိုနော်ဒါလို့ကစနေချိုကိုဂျာလမ်းကြောင်းရဲ့ဥတီယာလေးကြည့်နော်ဒီအောက်ခြေကတော့ပုံမှန်ပဲထားဒီမှာသူ့ရဲ့ဥတီယာလေးကြည့်တတ်ပါဒီဥဒ္ဒါလေးကြည့်တတ်မှတာလက္ခဏာပညာရကအစစ်မှန်ဖြစ်ပါတယ်တံပံလေးနဲ့သူ့ရဲ့နှလုံးသားကကျွန်းပါပြီးတော့ဘယ်မှာစိုက်တာလဲဘာချောက်ပြောလဲမမရဘူးအဲ့လိုမရဘူးလက္ခဏာကြည့်တဲ့အချိန်မှာပေချာလေးဘယ်နေရာဥတီတာလဲဆိုတာအများနဲ့မကြည့်တတ်ဘူးလို့ပါတယ်
เนาะไอ้อะไรจะดีนานออกมาจะดีมาจาตาปริเทศนี้กูจามาอุทิศถวายเนาะไอ้หลูทีละอุตตริก็บาไปผิดแต่ไม่แม้ตัวလုံးလာညောင်းဒီကြာတာပေးကြလက်ကလေးကိုအစာပြည့်ဘုရိုးကျုံကိုစဉ်သက်တာဒါပဲဖြစ်ဖြစ်အပေါ်တော့တာဖြစ်ဖြစ်အချစ်ပြည့်ပတ်သက်လာရင်အလွယ်တကူမဆုံးပြတ်တတ်ခြင်းစဉ်းစားတွေးခေါ်ပြီးမှဆောင်ရွက်တတ်ခြင်းအချစ်စည်တဲ့ဟာနောက်တော့အလွယ်တကူမလိုက်တတ်ပါတဲ့စိတ်ကူးရင်မှုနည်းပါခြင်းစစ်သားတရားကိုခိုင်မင်းအောင်ကျင့်ကြံနိုင်ပြီးဒီလိုလက္ခဏာပိုင်ခြင်းတွေဒီအိမ်တော်ဘက်အပေါ်မှာနားလည်မှုပေးခြင်းခံစားရရတဲ့နော်နားလည်မှုပေးတတ်တယ်ပေါ့နော်သူ့ဘဝမှာအရာရာမှာပေါ့နော်သူ့ရဲ့ခံစားချက်ကိုလည်းချိန်ပြီးတော့သူကမျိုးသိတတ်တယ်ဘဝမှာမဖြစ်နိုင်တဲ့အဆုံးမှသာလမ်းခွဲတတ်တယ်ဘလောက်ပဲကို့ဘဝမှာအိမ်တော်ကြီးမှာမကောင်းမှုဖြစ်ဖြစ်ဒီလိုလက္ခဏာပိုင်ခြင်းတွေကဘဝမှာကိုယ့်ရဲ့အိမ်တော်ကို့ဘဝမှာမကောင်းဖြစ်ဖြစ်သူချိန်ပြီးဒီထဲမှာခံစားတော့ထုံမပြောပဲနဲ့လုံးဝဇာတ်တပ်ပါရုံးမိချပေါင်းသိခြင်းနဲ့လူတွေဒါပေမဲ့လည်းအဆုံးသက်မှာသူတို့လုံးဝမခံနိုင်တဲ့အဆုံးမှသာအိမ်တော်ကွဲတတ်တယ်ယောက်ျားလေးပါဆိုင်လည်းအဲ့လိုပေါ့သူကျွန်တော်ဘဝမှာရမ်းမဲဆိုးတယ်ဗျာကျွန်တော်သူ့ကိုကွဲကျင်တယ်ဒါပေမဲ့ကျွန်တော်မှတောင်းစီမပြတ်နိုင်ဘူးလုံးဝပေါင်းလို့မရတဲ့အနေထားမှာမှစွန့်ခွာတဲ့လူသားမျိုးကပါတတ်တယ်အဲ့ဒါမိန်းကလေးဖြစ်တဲ့ယောက်ျားလေးဖြစ်တဲ့ကိုယ့်ရဲ့ချစ်သူတွေဒီလိုလမ်းကြောင်းပါရင်ယူလို့ရတယ်လွတ်ချက်လို့ရပါပေါ့ဒီလိုလူမျိုးတွေကသစ္စာမဖောက်ဘူးအဆုံးသက်လုံးဝမရနိုင်တဲ့အဆုံးမှသာသူကခွဲတတ်တဲ့လူတွေမှာပါတတ်တယ်ဒီချက်ကိုမှတ်ပေးပါဟုတ်တယ်နော်ဒါကနံပါတ်၄ချက်ဖြစ်ပါတယ်နံပါတ်၄မဟုတ်နံပါတ်၅နံပါတ်၆ရောက်သွားပြီနော်တခြားကြည့်ပါဗျနီးပြတော့စိတ်ကသရိုသရောင်းနဲ့မင်းနဲ့လုံးနေမြရတဲ့အဆုံးလရနံပါတ်6ပေါ့နော်အဲ့ဒါကြည့်ပါဒီလမ်းကြောင်းအရာကြည့်လိုက်ပါဘယ်လိုသွားတာလဲညာကြည့်ပါဖေးဘက်ကမိတ်ဆွေတွေကြည့်ပါဒါကဖေးဘက်ကမိတ်ဆွေကြည့်ပါဒါလမ်းကြောင်းအရာမှာကြည့်လိုက်ရသွားလာဝင်ရမှာဘယ်လိုတွေရှိတာလဲမိတ်ဆွေ तू ဟာဥပမာဒီမှာကြည့်ပါဂျာတာပဲကြုံပေါ့မှန်သေးတရားလာပါလေဒီနားလာပါဟုတ်တယ်နော်ဒီနားလာပါဒါကဘယ်မှာသွားလဲဒီမှာစတယ်ဒီမှာဆုံးတယ်ဒီလောက်ကြုံကိုသွားတယ်ဒီလိုလူမျိုးတွေလည်းရှိတယ်နော်ရှာကြပါပါပေါ့ဒါမယုံမရှိနဲ့တကယ်ရှိတယ်ဒီလိုလက္ခဏာပိုင်းတွေနောက်နေတွေ့ရှိလာခဲ့ပါဒါလေးနဲ့ပတ်သက်ဒီကြားလေးနားလည်အောင်ရှင်းပြပါမယ်နော်ဒီလိုဥစ္စာတွေရှားပါတဲ့သင်္ကေတတကယ်လဲတွေ့ဘူးပါလေဒီလိုလမ်းကြောင်းလေးတွေကြားကြည့်ပါအဲ့ဒါကဂျာတာပရိမဒလိလဂျုံကိုသွားတာဒလိလတွေမှာဂျာတာပရိဂျုံကိုဘယ်လိုပဲဖြစ်ဖြစ်ဒီကြားလေးနားတော့ပါသူကကျတော့လုံးစားလမ်းကြောင်းဒီဒလိလဂျုံကိုမှအတွင်းမှာပေါ့နော်အဆုံးသက်ပြီပေါ့နော်ဒါကဂျာတာပရိဂျုံကိုသွားတာဂျာတာပရိရဲ့နေမှာအောက်ကိုစဉ်စဉ်တော်တော်ကိုမနာလုံးဝင်တုံစိတ်ဖြစ်တတ်ခြင်းတဲ့ဘုရားအချစ်ကိုလောဘတီးခြင်းတော့ဗာရမ်းကြည့်တယ်ဗျာစိတ်ကူးရင်တက်တယ်ဘွားမှာစစ်စာမမြဲဘူးပေါက်ပြန်တက်ချင်းအခြေရေးအိမ်တော်ကြီးမမြဲချင်းဒီလိုလက္ခဏာချင်းအိမ်တော်ကြတာကိုဒါဒီလိုလက္ခဏာမျိုးအိမ်တော်တကယ်ကြရင်ချစ်သူပဲဖြစ်ဖြစ်အိမ်တော်ကြီးပဲဖြစ်ချင်းဒီပါကွဲဝေတာမှတ်ထားပါနော်ဒီလိုလက္ခဏာပိုင်ခြင်းကမျက်နှာလည်းများတက်တယ်ဗျာဒီအချက်ကိုအမြဲတမ်းသတိရပါဟုတ်တယ်နော်ဒီလိုလက္ခဏာပိုင်ခြင်းတွေကမျက်နှာလည်းများတက်တယ်ကိုယ့်ရဲ့ချစ်သူတို့ကိုယ့်ရဲ့အိမ်တော်ပဲဒီလိုပါရင်ဘယ်တော့မှမကောင်းဘူးလားမှတ်ထားပါအိမ်တော်ကွဲဝေတာယာကန်တော့ပြန်မှတ်ပေးပါဟုတ်တယ်နော်ဒီလိုတွေပါရင်ပေါ့ဒါတော့အိမ်တော်တွေကျွန်တော်ယူပြီးမှတော့ဘာမှမတက်နိုင်ဘူးဗျာအတိသားပါပေါ့အပြိုတွေပေါ့အိမ်တော်ပြုတော့မယ်အချိန်မှာကိုယ့်ရဲ့ယောက်ျားလေးလက်ကိုမသိမသာကြည့်ကြည့်ပေါ့ဆရာရဲ့လိုင်လေးအဲယောက်ျားလေးကမတွေ့ဘူးဆိုတော့ကြည့်လို့ရတာပေါ့ယောက်ျားလေးရောက်တဲ့မိန်းကလေးမှသူဒီလိုင်လေးကိုမကြည့်မိဆိုရင်သူ့လက်လေးကြည့်ကြည့်ပေါ့ဒီလိုပါရင်တော့မြ мян သားသားစွန့်ပါတာမမြဲဘူးအိမ်တော်ကွဲရမယ်ဆိုမှပေးပါဟုတ်တယ်နော်အရေးကြီးပါတယ်ဒီလိုလေးကဆရာကပြောတာကကျွေးနေပါရင်ပြောတာမဟုတ်ဘူးလို့ပြောမိတာသူ့ရဲ့လမ်းကြောင်းရဲ့အမျိုးမျိုးကိုတိဆောက်ပုံကိုပြတာဖြစ်ပါတယ်နော်ကျေးဇူးတင်ပါတယ်အဲ့ဒါနံပါတ်ခွင့်ရောက်သွားပါပြီရည်ပါဒါလူရင်းလူထဲမှာလဲလဲနဲ့ကြည့်လို့ရတဲ့တရားအနေထားမျိုးပါဘယ်လို तू อ่ะကြည့်လို့ရလဲသက္ကရာကိုကကြည့်လိုက်ပါကိုဘက်ထိတ်နဲ့ဒီဘက်ထိတ်เนาะကိုဘက်ထိတ်နဲ့ဒီဘက်ထိတ်ကိုဘက်ထိတ်နဲ့ဒီဘက်ထိတ်ကိုသွားလာဝင်ရမှာကြည့်မယ်ဘယ်မှာဥပ္ပိတော့ဒါကြည့်ပါအစလာရက်ကွာ तू อ่ะအဆုံးသက်မှာဘယ်ဥစည်းကိုသွားတာအဲ့ပါကြည့်ပါဒီလိုလက္ခဏာပါခြင်းဟုတ်တယ်เนาะဒါကြည့်ပါဗျအဲ့ဒါတော့နှောင်းသားလည်းကြောင်းစီလက်ဝါးပြတစ်ဖက်မှာတစ်ဖက်သို့เนาะဖြောက်ပေါက်တန်းနေမြစ်တာတရားကြီးမှချင်းအနေနာခံတဲ့ချင်းစိတ်ကူးရင်တဲ့ချင်းတိတ်မွေ့မြင့်မြတ်သောသဘောတရားရှိခြင်းအလွယ်တကူမနာလိုဝင်တော်သိရှိတတ်တယ်သူတို့ကလည်း။ဘာကြောင့်လဲသူတို့ကကြတော့မိမိချစ်သူအိမ်တော်ဘက်အပေါ်မှာအခြားသူအထူးတယောက်ကမျက်စောင်းလေးထိုးတာကမခံနိုင်ဘူး။ကိုချစ်သူကိုအိမ်တော်ဘက်ပေါ်မှာဥပမာဗျာကောင်းလေးပဲကောင်းမလေးပဲတဝင်းတူတာပေါ့။သူတို့ကသူတို့ကြည့်တာကိုသူတို့မကြိုက်ဘူး။သူတို့မှာတဝင်းတူတတ်တာအမှန်မနာလိုဖြစ်တာမဟုတ်ဘူး။ကိုချစ်သူကိုသူတို့ကမျက်စောင်းလေးထိုးတာကိုမခံနိုင်တဲ့လူတွေ။အဲ့လိုသွားတဲ့လူတွေကကိုရဲ့အိမ်တော်ဘက်မှာအတူတူလမ်းကြောက်သွားလို့မလို့ကောင်းမလေးပဲဖြစ်သည်ကောင်းလေးပဲဖြစ်သည်နော်သူတို့ကဒီလိုလေးကြည့်လိုက်တာနဲ့ပြန်နေကရမ်းလို့ချင်းတာအဲလိုလူတွေဒီလိုလူတွေကအိမ်တော်ဘက်ပြီးရွေးချယ်လို့ကောင်းတယ်ဟုတ်တယ်နော်သူတို့တွေကသူကအချစ်မှာမိတ္တာတွေကကြီးမားသောကြောင့်ဘဝမှာတဝင်လဲတူတက်တယ်တဲ့အရန်လဲချစ်တတ်တဲ့လူတွေသူတို့ကိုချစ်ရတာကဟိုကြောက်လဲကြောက်စရာကောင်းလို့ဘဝမှာပျော်စရာလဲကောင်းတယ်ကြောက်စရာကောင်းတာကတော့လူသားသူကြမှာလဲတဝင်တို့တော့ဥမာဗျာမင်းမတူကိုချစ်ရလဲပေါ့လက်တိနဲ့ထားတယ်လဲထိုးလိုက်မယ်ကောင်းလေးစေကောင်းမလေးကလည်းမင်းမတူကိုချစ်ရလဲပေါ့တဝင်တူပြီးတော့လူသားတွေမှာကောင်းလေးကိုမပရရင်လည်းရရင်မရရင်လည်းစိတ်ကိုစိတ်တော်ချွတ်သွားမယ်တကယ်တကယ်ပွဲလန်းသမီးတွေမှာတကယ်တကယ်ပွဲတွေပါရင်ကြားမှကြည့်မယ်ဆိုရင်လောကသိက္ခာကကြားနိုင်တယ်အဲကြောင့်မလို့
chit ya le kaw le bwa ma chaw sia le kaw le dilo lu myo ni ya pyo yin no bya ho ye de phat mi da de phat bo yin mon de phat dilo phit ni de de phat ka le pu law mu pi de de phat ka le ai cha mu pi de a kaw thong ka tharu ri ga ho tharu cha cha na chou kai mi lo ka cha cha na na ne ko phat ka twin twin san pya nai no sai cha sa mu ya ma chi me na ba chaung le tharu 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 ka ko ye chit tu ko ye ai naw mo ma yan ma twin twin do tat de lu ri mo lo dilo lu myo ni ya kaw le ho ma ho de no ko ye ai naw phat ma phit phit ya li ya tit ta chi ne mit ta da chi ma le lu ri le le de ma phaw pyan sia a ma kai ဒီလိုလက္ခဏာပိုင်းဖောက်ပြန်တဲ့လူကြီးဖြစ်ရင်လာခဲ့ဒီဆရာဘက်ကရှင်းရှင်းလေးပဲเนาะဆရာစောင့်တည်အများကြီးလေ့လာလိုက်တယ်အားလုံးကြည့်လိုက်တယ်ပေါ့เนาะအားလုံးကဒီပုံစံနဲ့တွားရင်သစ္စာရှိတဲ့လူတွေကြီးပဲဒါမှမဟုတ်ဆရာကုသပရမအချက်ပြောသလိုပေါ့เนาะဒါကတတိယချက်လားမသိဘူးအစုံသက်မှာလုံးဝသိချင်းမခံနိုင်တဲ့အစုံမှာတစ်ဖက်တူကခွာသွားတယ်ကိုယ့်ရဲ့ဆရာကလောဘကြောင့်ကိုယ့်ရဲ့မနာလို့ဖြစ်တာတော့ကိုယ့်ရဲ့တဝင်တူစိတ်မှုကြောင့်เนาะအချက်ပါကအတ္တကြီးအောင်ခေါ်တယ်ဒါပေမဲ့လည်းသူတို့တွေကအရင်မချစ်တဲ့လူတွေเนาะဒီလိုလူမျိုးတွေအိမ်တော်ဘက်ပြီးရွေးချယ်နေကောင်းပါလေတစ်ဖက်ကကြည့်ရင်တော့အနေငယ်တော့လူသားသူသားမှာဟိုကိုအနေနဲ့ကပေါ့နော်တဝင်းဒီခဏလာတုံနေတော့လေမင်းကလေးတစ်ပြည်ကြာနေရခက်ပါပေါ့ဥမာမိတ်တွေပေါင်းနေတဲ့ရှိကြပါလေကောင်မလေးတွေချုပ်တဲ့တဝင်းလူကြတဲ့လက်ပါကောင်လေးကအတူတူသွားလိုက်တယ်ဇေယကောင်လေးကကောင်မတခြားကောင်မလေးကြီးလိုက်တဲ့အချိန်မှာမင်းမတူချီရတဲ့ငှားထားပြီးတော့ဆိုတဲ့လူတွေဇာခဏလာတုံဦးတဲ့လက်ပါဥမာတဝင်းကြက်ကြက်ကတဝင်းတူတာဥမာမှန်ပါလေအဲ့လိုလူမျိုးတွေကလည်းတဝင်းတူတာလက်ခံပါချစ်တော့ချစ်ပါအရေးကြီးတော့မကြောင်နဲ့ပေါ့နော်နေရတဲ့ကောင်မစည်းစားကြောင်တော့မကောင်းဘူးညအိမ်တော်ပဲပဲဥမာအိမ်တော်တွေပဲဖြစ်ဖြစ်အပြိုလည်းဖြစ်ဖြစ်အိမ်တော်တွေကလည်းလူသားတွေမှာမျိုးမကြိုက်ဘူးဆရာလည်းဆရာဒီမှာလူသားတွေကြောက်ရဲလောမကြိုက်ဘူးဘယ်လိုလိုပဲဖြစ်ဖြစ်လူကြောက်မှပြောချင်အိမ်မှာပြောလက်မှာမပြောနဲ့လက်မှာပြောရင်ဘယ်သူမှမကြိုက်ကြဘူးလူချင်းတင်ချင်မှပြောရင်ဒေါသပိုကြီးတက်တယ်ဒါဆိုအိမ်တော်ကြီးကွဲတက်တယ်သိနေတာပဲဟုတ်တယ်နော်ကိုယောက်ျားလည်းဖြစ်ဖြစ်ကိုယ့်ရဲ့ချစ်သူပဲဖြစ်ဖြစ်ပြောချင်အိမ်မှာပြောလက်မှာပြောလူချင်းတင်ချင်မှဘယ်တော့မှမပြောမိသေးနဲ့ပြောမိစရင်ကိုယ်နေနေကဘယ်လိုပဲဖြစ်ဖြစ်ဆရာတော့လူသားတွေကြောက်မှပြောရင်လောမကြိုက်ဘူးအရှင်းကြီးလေးပဲကိုယ်နေနေဘောမှာပြောလိုက်ပြီဆိုရင်လက်ကသိတ်သိတ်မခံနိုင်ဘူးအဲ့လိုစိတ်ကမထိတ်ထုတ်နိုင်တော့ဘူးပေါ့နော်အဲ့ဒါပြောချင်အိမ်မှာပြောနားမဝင်ဘူးဘာမှပြဿနာမရှိဘူးဒီလိုလူမျိုးတွေကဒါမှမဟုတ်သူတို့ကလူကြတိကမှလည်းမရှာမှုချက်တခွဲပြုတ်နဲ့လုတ်တက်တယ်။ဒါအဲ့မှာချစ်စရာတော့သူတို့ကဘာကောင်းတော့သူတို့ကျတော့အချစ်ကြီးတက်တယ်။တောင်းလို့ရမ်းမင်းများတယ်။မေတ္တာတရားရမ်းမင်းကြီးမားတဲ့ပုံကိုယ်လေးလွယ်လွယ်နဲ့ဘယ်တော့မှကိုယ်စွန့်ကွာမှာမဟုတ်ဘူး။ကိုကပဲသူ့ကိုစွန့်ကွာရင်စွန့်ကွာလိမ့်မယ်။ဒါကြောင့်လေသူတို့သူ့ရဲ့အတ္တတွေသူ့ရဲ့တဝင်တမှုတွေများလို့ဒီချက်ကိုမှတ်ပြီးပါနော်။ဒါကလည်းရေးကြည့်ပါလေ။အဲ့ဒါဆက်ဒီသာကြောင်းနေတော့မကောင်းဘူးဗျာ။အဲ့ကြောင့်ဒီလိုလက္ခဏာပိုင်းချင်းအိမ်တော်ပြုတ်ဝင်သူတို့တွေနဲ့အိမ်တော်ဟိုဒီလိုလက္ခဏာပိုင်းချင်းအိမ်တော်ပြုတ်ဝင်ဆိုရင်တော့ဘဝမှာစိတ်သိဲမှုရရှိတတ်တယ်။ဒါမှမဟုတ်လေအချစ်ခံရတယ်လည်းကောင်းတာပေါ့။အဲ့တော့ကျတော့ကိုယ်နေနေကစိတ်ညစ်တဲ့တန်ခံနိုင်တော့ကြိုက်ပေါ့ယူပေါ့ဗျာဟုတ်တယ်မလားဒါပဲပြောချင်တယ်နံပါတ်၈ညာကြည့်ပါနော်အရေးကြီးပါလေအခုချက်လေးတွေကစင်တူယိုးမတော့ရှိတယ်ဒါပေမဲ့သူ့ရဲ့ဥဒိယလည်းညတော့မတူပါနံပါတ်၈ငလုံးသားလည်းညသွားလောက်ငွေရညာကြည့်ပါဒီမှာသွားတယ်သူကတော့ဆရာပြောချင်တာကဒီမှာဒီစနေဂျိုပြချင်တာစနေဂျိုလောက်ကနေမှဒီလောက်ပါဝင်ဒီကြွားကြပဲဝေဝင်ဒီလမ်းကြောင်းသူ့မှာနှလုံးသားလမ်းကြောင်းဒီလိုသွားတယ်ဒီမှာလည်းမရှိတော့ဘူးကက်လက်ပြက်တပြန်လဲခံသွားတယ်တရားကြည့်ပါကက်လက်ပြက်လိုင်းကြီးလဲခံသွားတယ်အဲ့ချက်လေးလည်းမှတ်တာပါလားကက်လက်ပြက်လိုင်းကြီးပါတယ်တချို့ကြီးကဒီလိုလူမျိုးတွေကများသောအားဖြင့်အဲ့ကက်လက်ပြက်လိုင်းကြီးပါတတ်တယ်မပါဘူးဆိုရင်တော့မှ तू ကဥမာဒီလမ်းညိုးနဲ့မဆိုင်တော့လက်ကလေးစနေကျော်ကနေအောက်ကိုစီရဒီလောက်ကနေဆိုင်တယ်ဒီလောက်ကနေဆိုင်တယ်ဘယ်လိုပဲဆိုင်တာအဲ့ချက်ဒီတရားလေးနားတော့ပါနှလုံးသားလမ်းကြောင်းဒီစနေကျော်သူ့သုံးဖို့စနေနဲ့ကြာသွားပြီကြာတဲ့အနာဇက်လောက်ထိနော်ညံမညံလမ်းကြောင်းဥကောင်းလမ်းကြောင်းကိုညံမညံလမ်းကြောင်းနဲ့ဆက်ပြီးတော့တွားပြီးတော့မတိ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 ဖြစ်နေနဲ့နော်သူ့နေနေကပြောရရင်တော့ဘာဖြစ်တတ်လဲမေးတော့ဘဝမှာမချစ်မနစ်တဲ့သူတွေအိမ်တော်ပြုတ်ချင်းနဲ့အလွန်မင်းစိတ်သိမ်းရချင်းအိမ်တော်ရဲ့ခြေထောက်မှာပုံမှန်သောကုန်းကိုများတတ်တယ်တဲ့လေယာလေးနားတော့မဟုတ်သူကနှလုံးသားလည်းကြောင့်ဥပမာဥကောင်းလည်းကြောင့်ညံမညံလည်းမထိုးတိုက်သွားတာဒါမှမဟုတ်ဒီကနေ့စပြီးခပဲကိုစပြုတ်တာအဲ့ဒီမှာသူ့ရဲ့ဒီအကွာဝေးရတဲ့စနေဂျုံနဲ့ဥတီစနေဂျုံနဲ့တိုက်ရတယ်စနေဂျုံအောင်မှဖြစ်ရမယ်ကြာသာမင်းနဲ့မဆိုင်နေဘူးစနေဂျုံအောင်မှဖြစ်ရမယ်ဒါမှမဟုတ်စတဲ့နဲ့ကြာသာမင်းကိုခွာကြောင်းနေမှာသူတိုက်ပါလိုက်တဲ့ချိန်မှာဒီလိုလေးတိုက်ကြည့်ပေါ့ဒီလိုသွားတဲ့လူတွေကဘဝမှာမချစ်မနစ်တဲ့သူတွေနဲ့အိမ်တော်ပြုတ်ရတဲ့တဲ့ကိုဘဝမှာမချစ်မနစ်တဲ့သူတွေနဲ့ကိုယ်နေနေကဘယ်လိုလဲဆိုတော့ကိုမကြိုက်လဲယူရမှာပေါ့ဥပမာကိုကမကြိုက်ဘဲနဲ့ကားတင်ပြေးပြေးခံရမှာပေါ့အဲ့လိုနေထားကိုပြောချင်တာနော်အဲ့ဒါဒီလိုဥဒ္ဒရရတာမကောင်းဘူးဒီချက်တည်းရဟုတ်တယ်နော်အဲ့ဒါဆရာကသူ့မှာကျွေးနေတော့ပြောတာမဟုတ်ဘူးလက္ခဏာရဲ့ဥဒ္ဒရလမ်းကြောင်းအမျိုးမျိုးကတကယ်ဝင်ရှိတယ်နော်ဆရာ36မျိုးဆရာမှတ်ထားတယ်အဲ့36မျိုးလို့ပြောမယ်ဆိုရင်ဒါကနိုင်တနိုင်ဘယ်လောက်ကြာသွားမယ်ဆရာစကားကပြောတာကနည်းနည်းစကားများတယ်အချိန်ပါလိုက်ဆရာပြောတာဟိုတော်တော်လေးကြာအောင်ပြောချင်တာပါအဲဒါကြောင့်မလို့တက်တယ်ဆိုထိမ့်တာတာဖြစ်နေနော်အဲဒါဆရာနည်းနည်းကလည်းအားတော့နံပါတ်၈နံပါတ်၉ချက်ပါတော့လာပါပြီနံပါတ်၉ချက်မှလည်းခုနလိုပါပဲတရားကြည့်ပါမတူတော့ဘူးနော်ဒါကြတော့သူ့အနေနဲ့ကဘယ်လိုလဲဆိုတော့သွားလာဖို့ရမှာကြည့်မယ်ဆိုရင်တရားလေးကြည့်ပါရကြည့်ပါနော်ဖေဖို့ကမယ်ဆိုကြည့်ပါဒီမှာသူကသွားလာဖို့ရမှာမတူတော့ဘူးဟုတ်ကအဆုံးသတ်မှာဒီမှာနားတယ်ဒီမှာဂျာတာမင်းကျော်ခုနကစနေကျော်နဲ့ဥတီတယ်ကိုကတော့ဒီမှာကြည့်ပါအဲ့လိုချိန်ပါအ
ไอ้มาจิไล่จิมาตู้นี่เนี่ยก็อุกาลันเจ้าก็ญาณปัญญาเนี่ยมาทุไซดินายเจ้าก็เนาะอุกาลันเจ้าก็ญาณปัญญาเนี่ยมาทุไซดิทุไซดาจิอ่ะไม่ถูกบลูตั้วเลยตัวตัวจะတော့เดี๋ยวแล้วอุกาลันไม่ติดติดิเว้ยสิโลณีดาดิจะตัวบาไปผิดตัดดาแล้วมีတော့ตัวก็တော့อริกะอี้จิดาก็มีเมไอ้ดองบักอาบ่เนาะจောက်แตชี้เนี่ยตูรู้ไอ้ใจกูซาณีแตชี้เนี่ยบัวมามีมีโรงงานญามาเลยโตดั้งกูอามาณีกุ่ยเจบัวมาเตติซงจงเตยเนี่ยบัวมาတော့ตูรู้ว่าป่อยเนาะไอ้ดองบักเนี่ยใส่ใจเว้ยตูอ่ะณีแตเลยบ่ยาလွတ်လပ်သွားမှာမလွတ်ကင်ပဲပေါ့။နောင်ကျိုးမြင်များကြီးဘွားမှာ။နောင်ကျိုးလေးတွေကြောက်ကိုဘွားမှာဥမာဗျာ။အိမ်တော်ရဲ့ချုပ်ကံမှုနော်။ယောက်ျားလေးမှာပါပါဆိုရင်ယောက်ျားလေးမှာပါရင်မိန်းကလေးရဲ့ချုပ်ကံမှုရမယ်။သူကသွားတယ်တဲ့။သူ့ဘာသာသူသိပ်ပြီးတော့မလွတ်ချင်ဘူး။မိန်းကလေးမှာပါရင်ယောက်ျားရဲ့အလူတက်ပဲနေတတ်တယ်။နော်အားကြောင့်မို့ဘွားမှာတူးတက်မှုလို့နေခွင့်သေးတယ်တဲ့။အားလုံးကသူကတော့ခြုံငုံသုံးသက်ကြီးမှာပဲအဆင်ပြေပဲ။နော်။ဒီလိုချက်တွေကလည်းသူကမကောင်းတဲ့ချက်ပဲ။အဲ့တော့ကလည်းရေးကြည့်တဲ့ချက်ဖြစ်တယ်။ဘာကြောင့်လဲပေါ့နော်။ဒီလိုဥစ္စာတွေကသူအောက်ကိုဒီလိုစိုက်တယ်တဲ့မကောင်းဘူး။အဲ့ဒီချက်တွေကနော်။မကောင်းတဲ့ချက်ကိုသူကမြင်ပြတယ်နော်အဲ့တော့ကြတော့နောက်ဆုံးအချက်ပေါ့နံပါတ်30ဒီကြလေးကြည့်ပါနံပါတ်30ကတော့သူကလမ်းကြောင်း၃ကြောင်းပေါ့ခင်းခွပေါ့နော်ခင်းခွပေါ့ကြာကြည့်ပါနှလုံးသားလမ်းကြောင်းသွားလာပေါ့ခင်းခွဒီကြကြည့်ပါခင်းခွသူ့မှာဘယ်လိုသွားလဲဆိုတော့မန်စနေဂျိုလည်းသွားတယ်နောက်တစ်ခုကပေါ့နော်ဂျာတာပတိလည်းသွားတယ်နောက်တစ်ခုကစနေနဲ့ဂျာတာပင်းဂျာမာလည်းသွားတယ်ဒီလိုလူမှုတွေကကောင်းမလားဆိုးမလားဆိုမေးမယ်ဆိုရင်ဒီကြကြည့်ပါဗျဒါတွေကရေးကြည့်ပါလေဒီလက္ခဏာကကျုပ်တွေကလမ်းကြောင်း၃ကြောင်းနေတယ်ခွဲလေးတွေပါပဲလမ်းကြောင်း၃ကြောင်းအခွဲလေးတွေပါပါရဲ့နော်လမ်းကြောင်း၃ကြောင်းခွဲလေးတွေအဲ့ဒါဒီလိုလမ်းကြောင်း၃ကြောင်းလေးခွဲနေသူကဘာဖြစ်တယ်ဆိုတော့ဝေဖန်ပိုင်းရနိုင်တဲ့သူတွေဘွားမှာဉာဏ်ပညာထက်မြက်ခြင်းသိတ်သောတာကြီးမားခြင်းချစ်တတ်ခြင်းဘွားမှာအရာအလုံးကိုပိုင်တိုင်းထားသောကြောင့်မြစ်တာတရားကရုဏာရှင်လပိုင်ခြင်းဖြစ်တယ်စီးပွားရေးမှာလည်းတေချာစတဲ့ကြလုံးတိုင်းအောင်မြင်ပြီလေအိမ်ရောင်ရဲ့မှာလည်းမဟုတ်ကြမသိမလဲမသိအောင်မြင်မှုရရှိပြီဘွားမှာအဲ့တော့ကြာကံကောင်းတက်တယ်ပေါ့ဗျာဒီကဒီချက်ကိုပြောချင်တာဟုတ်တယ်နော်အဲ့ဆရာတွေကပြောကြတာဒီချက်လေးကနောက်ဆုံးချက်ပြပါလေဒီလိုလမ်းကြောင်း၃ကြောင်းလေးပါရင်ဇာတာပတိရဲ့စနေရဲ့ဇာတာပတိရဲ့စနေကြရဲ့လမ်းကြောင်းလေး၃ကြောင်းခွဲနေဘွားမှာဒီလိုအိမ်တော်ကြီးဒီလိုလက္ခဏာပိုင်ခြင်းတွေကအိမ်တော်ကြကံကောင်းရင်ချင်းနေပေါ့ဒီလိုလူမျိုးတွေနဲ့အိမ်တော်ကြကံကောင်းပါမယ်သူကမေတ္တာကရုဏာကြီးမားတဲ့ပုံစံတွေဖြစ်တယ်ဘွားမှာစီးပွားရေးမှာလည်းစနေကြစောင့်ချပြီးတော့ကြာကြာနာနာတာကလောက်တဲ့အနေထားရမှာရှိတယ်အဲ့ဆရာတွေကပြောကြတာကဒီလိုလက္ခဏာပိုင်ခြင်းတွေကတကယ်ပဲကိုယ်အနေနဲ့ကအိမ်တော်ကြကံကောင်းပါလားကံဆိုးပါလားဆိုရင်သူတို့တွေနဲ့အိမ်တော်ပြည့်နေအိမ်တော်ကြကံကောင်းနိုင်ပါလေဟုတ်တယ်ဒီချက်လေးနဲ့ပဲအဆုံးသတ်လိုက်ပါလေဗျဟိုဒီကနေ့ပြောတဲ့အချက်လက်တွေထဲမှာအမားပါရင်ဆရာဆရာများနားလည်ပြီးပါဗျဆရာရဲ့ပညာရေးမပြေဝဘူးလို့လည်းသဘောထားပြီးပါဆရာအနေနဲ့ကအတက်နိုင်ဆုံးနောက်တစ်ပတ်ကျရင်လုံးအိမ်တော်ကြီးလမ်းကြောင်းနဲ့ပတ်သက်တာအဓိကကကျွန်းသက်တွေပါရင်ဆိုတော့ခုနလုံးစမ်းကြောင်းတွေဟာဆရာပြောတဲ့အချက်တွေကပို့ပြီးတော့စိုးပါလိမ့်မယ်ကျွန်းမပါမယ်နဲ့တန်းတန်းနေဖြစ်တဲ့ကောင်းတာပါတဲ့လူကကောင်းတာဖြစ်ရပါမယ်စိုးတာပါရင်စိုးတာဖြစ်ရပါမယ်ဒီချက်လေးကိုအမှတ်ပေးပါဗျနော်ဟုတ်ပြီဒီကြောင်းနဲ့ပဲအဆုံးသတ်လိုက်ပါလေချစ်သစ်တင်ပါလေဗျ